မင်္ဂလာပါခင်ဗျာကျွန်တော်ဇင်မောင်ပါ DBB ရုံးမြင့်တန်းကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်မကွေးတိုင်းမင်းဘူးမြို့မှာဩဂတ်လ29ရက်နေ့ည9နာရီဝန်းကျင်လောက်ကအပြန်အလှန်ပစ်ခတ်မှုတွေဖြစ်ခဲ့ပြီးတော့မင်းဘူးခရိုင်ရဲမှုရုံးဘုံခွဲတက်ခိုက်ခံခဲ့ရပါတယ်မင်းဘူးရက်ွက်ရဲ့အနောက်ဖက်မကြီးချောင်းရွာနာခရိုင်ရဲမှုရုံးလဲဘုံနှလုံးနဲ့တက်ခိုက်တာခံရပြီးတလုံးပေါက်ခွဲပြီးတော့တလုံးကအပေါက်လို့ခဲ့ပြီးတော့ပျက်စီးမှုတော့မသိရသေးကြောင်းရစကန်နဲ့နီးစပ်သူတူကပြောပါတယ်အခုဘုံခွဲတိုက်ခိုက်မှုကိုမင်းဘူးစကုပြည်သူ့ကာကွယ်တပ်ဖွဲ့ MSPDF ကပနာမသတိပေးချိန်ချောက်မှုတစ်ခုအနေနဲ့ပြုလုပ်တာဖြစ်ပြီးတော့ပြည်သူလူထုကိုမတရားနိုင်ကျင့်မှုတွေဆက်လက်လှုပ်ဆောင်မယ်ဆိုရင်တော့တိုးမြင့်တိုက်ခိုက်ချေမှုန်းသွားမယ်လို့လည်းသတင်းထုတ်ပြန်ထားပါတယ်ခင်ဗျာစကိုင်းတိုင်းရင်းမာပင်ခရိုင်ရင်းမာပင်နဲ့ပလဲမြို့နယ်ကြားတနေရာမှာဩဂတ်စ29ရက်နေ့မနေ့ပိုင်းကစစ်ကောင်စီတပ်ဖွဲ့တွေနဲ့ဒေသခံ PDF တပ်ဖွဲ့တွေတိုက်ပွဲဖြစ်ပွားပြီးတော့စစ်ကောင်စီတပ်သား9ဦးထက်မနည်းသေဆုံးသွားတယ်လို့ဒေသခံ PDF အဖွဲ့ဝင်တူကပြောပါတယ်ကျိုးပင်ရွာရဲ့နောက်ဘက်မှာ PDF အဖွဲ့ကမိုင်းဆွဲတိုက်ခိုက်တာဖြစ်ပြီးတော့အဲ့ဒီနောက်တိုက်ပွဲ15မိနစ်လောက်ဖြစ်ခဲ့ပြီးစစ်ကောင်စီဘက်က9ဦးထက်မနည်းကြာဆုံးကြောင်းပြောပါတယ်တိုက်ပွဲဖြစ်ပြီးတော့စစ်ကောင်စီတပ်ဖွဲ့ဝင်တွေကနောက်တောင်ကျောဘက်ကိုတက်သွားပြီးတော့9မိုင်လောက်ရှိတဲ့တောရွာမှာစခန်းချနေရလို့လည်းဆိုပါတယ်တိုက်ပွဲဖြစ်ပွားမှုနဲ့သေဆုံးဒဏ်ရာရရှိမှုအခြေအနေတွေကိုတော့စစ်ကောင်စီဘက်ကရင်ထုတ်ပြန်တာရှိသေးပါဘူးခင်ဗျာစကိုင်းတိုင်းပလဲမြို့နယ်နောက်ဖက်မင်းတိုင်ပင်ကြီးရွာကံကောသွားလမ်းမှာပရိဗတ်လူငယ်အတင်းသားကိုမျိုးစုံဦးကိုစစ်ကောင်စီကဖမ်းဆီးသွားတယ်လို့သိရပါတယ်သူ့ရဲ့ဖုန်းထဲမှာ NUG ကိုထောက်ခံတဲ့ profile ပါလို့ဖမ်းတာလို့သိရကြောင်းကိုမျိုးစုံဦးကပရိဗတ်အတင်းမှာချိုးချိုးစားစားပရိဗတ်လုပ်နေသူတူဖြစ်ပြီးတော့ဩဂတ်လ26ရက်နေ့ကရွာကနေကိုဗစ်လူနာတွေအတွက်ရင်းမပင်မြို့ကိုအောက်ဆီဂျင်သွားယူရင်းဆိုင်ငယ်ပြက်လို့ရင်းမပင်မှာထားခဲ့ရတယ်ဖန်ခံလိုက်ရတာဖြစ်တဲ့ကြောင်း price အတင်းသားတူကပြောပါတယ်ကိုမျိုးစုံဦးကဥကောင်းမှာရိုက်ခံထားရတဲ့ဆိုတာကြောင့်မိဘတွေကစိုးရိမ်နေလို့လဲဆိုပါတယ်စစ်ကောင်စီတပ်တွေဟာဩဂတ်လ29ရက်နေ့နေ့လယ်2နာရီချိန်လောက်ကလေးကပလဲမြို့အနောက်ဖက်မြို့ဝင်ဘိန်းကွန်ဂိတ်အနီးမှာလာသမားလူတွေကိုလက်မြောက်ဒူးထောက်ခံကစစ်ဆေးနေပြီးတော့မျိုးသမီးတွေကိုလည်းမဖွဲမရာကင်တွေစစ်ဆေးတာတွေလုပ်နေတယ်လို့စစ်ခံသူတချို့က DBB ကိုပြောပါတယ်ခင်ဗျာမန်လေးတိုင်းမိုးကုတ်မြို့အနောက်ပိုင်းကလူငယ်တူကိုဒီစစ်ကောင်စီတပ်ဖွဲ့ဝင်တွေကဩဂတ်လ29ရက်နေ့ညနေပိုင်းမှာဖမ်းဆီးသွားပြီးတော့ပုံမှန်99နဲ့ထောင်ဒဏ်တစ်နှစ်ချက်ချင်းချလိုက်တယ်လို့ဒေသခံတွေစီကနေတဆင့်သိရပါတယ်။ညနေပိုင်းမှာအဲ့ဒီလူငယ်အိမ်ထဲကိုရဲတွေ10ယောက်ဝန်းကျင်လောက်ဝင်ရောက်လာပြီးတော့ပြင်ပေါက်ကနေကြော်ဝင်ပြီးတော့ဖမ်းဆီးသွားတာလို့ဒေသခံတူကပြောပါတယ်။သူ့တငယ်ချင်းတယောက်ကိုအရင်ဖမ်းပြီးတော့အဲ့ဒီယောက်ရဲ့ဖုန်းနဲ့ဆက်ပြီးတော့စုံစမ်းပြီးတော့ဖမ်းသွားတာလို့လည်းဒေသခံကဆိုပါတယ်။ကိုအမိုးကျော်ကိုစစ်ကောင်စီကဖမ်းဆီးပြီးတော့ချက်ချင်းပုံမှန်99နဲ့ထောင်တနစ်ချလိုက်တဲ့ကြောင်းမိသားစုကိုသတင်းပို့ခဲ့တယ်လို့လည်းသိရပါတယ်။ကိုအမိုးကျော်ဟာသမိတ်မောက်ရာမှာပါဝင်မှုသူဖြစ်ပြီးတော့ဘာကြောင့်ဖမ်းဆီးပြီးတော့ချက်ချင်းထောင်ချရဲဆိုတာကိုမသိဘူးလို့လည်းဒေသခံတွေကပြောပါတယ်ခင်ဗျာ။စစ်ကောင်စီဘက်ကရက်တီတဲ့ဂျပန်မြန်မာအသင်းဥက္ကဋ္ဌကိုတူချိုမြို့မှာဒုတိယအကြိမ်ဆန္ဒပြခဲ့ပါတယ်။ဒီသတင်းကိုတော့တုတ္တချမ်းသာပေးပို့ထားပါတယ်ခင်ဗျာ။စစ်ကောင်စီအာဏာသိမ်းမှုနောက်ကွယ်မှာပါဝင်ပတ်သက်နေတယ်လို့ပြောဆိုခံထားရတဲ့ဂျပန်မြန်မာအသင်းဥက္ကဋ္ဌမစ္စတာဝါဒနာဘဲကိုဂျပန်ရောက်မြန်မာတွေကဩဂတ်လ25ရက်နေ့ညနေပိုင်းကတူချူမြို့ဂျပန်မြန်မာအသင်းရုံးခန်းရှိမှာဒုတိယအကြိမ်ဆန္ဒပြခဲ့ကြပါတယ်။စစ်ကောင်စီကြမ်းဖက်နေတာတွေကိုလစ်လျူရှုပြီးကိုကျိုးစည်းဝါအတွက်စစ်ကောင်စီနဲ့နောက်ကွယ်မှာအပြေးယူပြုလုပ်နေတာကြောင့်ဆန္ဒပြတာဖြစ်တယ်လို့ဆန္ဒပြဝယ်ဦးဆောင်သူတယောက်ကပြောပါတယ်။ဒီဂျပန်နိုင်ငံအစီရောက်ရဲ့ဥက္ကဋ္ဌမစ္စတာဝါဒနာဘဲရဆိုလို့ရှိရင်လွန်ခဲ့တဲ့သိပ်ပေါင်းများစွာတည်းကနေပြီးဒီစစ်ကောင်စီကိုတောက်လျှောက်နောက်ကွယ်ထောက်ပံ့မယ်တဲ့လက်မဲတစ်ခုဖြစ်တယ်ပေါ့နော်။ဒီဂျပန်နိုင်ငံကကုမ္ပဏီတွေအဖွဲ့အစည်းတွေဟာလည်းသူ့ကိုဖျက်ပြီးတော့မှမြန်မာနိုင်ငံကိုသွားရတယ်ပေါ့နော်။ပြောလို့ရှိရင် तू ကဟိုဟာအကျိုးမဲ့တွေဒီစစ်ကောင်စီကိုထောက်ပံ့နေတဲ့တောက်တုံးထပ်ဖက်အကျိုးမဲ့တွေယူနေတဲ့အဖွဲ့အစည်းတစ်ခုဖြစ်တယ်ဂျပန်မြန်မာအသင်းကစစ်ကောင်စီဘက်ကရည်တည်ကြောင်းရေးသားထားတဲ့အစီရင်ခံစာတစ်စောင်ဟာပြင်ပမှာပေါက်ကျခဲ့ပြီးစစ်ကောင်စီထုတ်ပြန်ချက်တွေကိုအစီရင်ခံစာမှာတစ်ဖက်သက်ဖော်ပြခဲ့ပါတယ်။ဂျပန်အစိုးရအနေနဲ့စစ်ကောင်စီကိုပိတ်ဆို့ရေးယူတာတွေမလုပ်ဘဲပူးပေါင်းဆောင်ရွက်တင်တယ်လို့လည်းအစီရင်ခံစာမှာရေးသားထားပါတယ်။လူမှုရေးဆိုင်ရာစီးပွားရေးဆိုင်ရာအဆက်အသွယ်တွေကအဆက်အသွယ်တို့ဝန်ကြီးထောက်ပံ့မှုတွေကိုဆက်လက်ပြီးတော့လုပ်ဆောင်သွားတင်တယ်ပေါ့နော်။အဲ့ဒါမျိုးကိုရေးထားတာရှိပါတယ်။ဂျပန်ရောမြန်မာတွေကတော့တော်လိုင်းရေးအောင်မြင်တဲ့အထိတိုက်ပွဲဝင်မယ်လို့ဆိုကြပါတယ်။ဆန္ဒပြပွဲကိုဂျပန်နိုင်ငံသားတချို့လည်းပူးပေါင်းပါဝင်ခဲ့ပြီးဂျပန်မြန်မာအသင်းရဲ့ထောက်ပံ့မှုကိုစစ်ကောင်စီစီမရအောင် PRP တားဆီးရမယ်လို့ဂျပန်နိုင်ငံသားတယောက်ကပြောပါတယ်။ဟိုကချို့日本の政治家も入ってます。日本の企業も100社以上入ってますけれども、日本の政治家も名を連ねてますね。で、日本政府はやはり民主化以降ですね、1兆円以上の円借款を決めていたり、非常に手厚い経済支援をこれまで行ってきています。
でこういった資金が本当に国軍に流れないようにしっかりと監視しなきゃいけないし、絶対に流れないようにもう確実な行動を取るべきだと思っています。ဂျပန်မြန်မာအသင်းမှလက်ရှိဂျပန်အစိုးရဒုတိယဝန်ကြီးချုပ်အာဆူတာရိုကအတိုင်ပင်ခံပုဂ္ဂိုလ်ဖြစ်တောင်းယူထားပြီးထင်ရှားတဲ့ဂျပန်နိုင်ငံရေးသမားတွေစီးပွားရေးလုပ်ငန်းရှင်တွေလည်းပါဝင်နေပါတယ်။ဂျပန်မြန်မာအသင်းဥက္ကဋ္ဌဝတ္တနာဘဲဟာအာနာသိမိနောက်ပိုင်းမေလ14ရက်နေ့ကမြန်မာနိုင်ငံကိုတွားရောက်ခဲ့ပြီးစစ်ကောင်စီနဲ့နှစ်ကြိမ်တွေ့ဆုံခဲ့ပါတယ်။လာမယ့်စက်တင်ဘာလမှာဝတ္တနာဘဲဟာမြန်မာပြည်ကိုထပ်သွားဖို့ပြင်ဆင်နေတဲ့အတွက်ဂျပန်ရောက်မြန်မာတွေကဆန္ဒထုတ်ဖော်တာတွေပြုလုပ်နေတာဖြစ်ပါတယ်။ကျွန်တော်တုဒ္ဒချမ်းသာပါ။ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့အမတ်ရှိရပ်ကွက်တွင်းကသာသနာ့ဟိတကာကြီးသီလရှင်စာတင်တိုင်းမှာသတင်းသုံးနေတဲ့သီလရှင်အပါတရားကျော်ကိုဩဂတ်စ29ရက်နေ့ကကိုဗစ် -19 စစ်ဆေးရမှာသီလရှင်အပါ50မှာကိုဗစ်ရောဂါပိုးကူးစက်ခံထားရတယ်လို့ဤဆက်တဲ့မြို့ကန်တွေကနေသိရပါတယ်။ကျောင်းမကြီးရဲ့ဆရာလေးနှစ်ပါးဖြားနာလို့ဆေးရုံကြီးကိုစစ်ကူဖို့တွားရင်ကိုဗစ်ရောဂါပိုးစစ်ကြည့်ရမှာရောဂါပိုးကူးစက်ခံထားတာတွေ့ရတဲ့ကြောင်းဒါကြောင့်ကျောင်းတိုက်တစ်ခုလုံးမှာရှိရဲဆရာကြီးဆရာလေးတွေနဲ့ဝေယဝိစလုပ်ပင်နေသူတွေကိုစစ်ဆေးလိုက်တာမှာအပါ50ကူးစက်ခံထားတာတွေ့တယ်လို့လာရှိုမြို့ကန်တွေကဆိုပါတယ်။လာရှိုမြို့မှာဩဂတ်စ29ရက်နေ့တရက်ထဲမှာပဲ63ဦးကိုဗစ် -19 ရောဂါပိုးကူးစက်ခံထားတာတွေ့ရှိရပါတယ်။လာရှိုမြို့ကကိုဗစ် -19 ရောဂါပိုးကူးစက်ခံရသူတွေကိုပညာရေးကောလိပ်စောင့်ကြည့်ကုသရေးစင်တာမှာကုသပေးနေတာတွေရှိပေမဲ့ကျန်းမာရေးဝန်ဆောင်မှုနဲ့ပတ်သက်ပြီးတော့ဝေဖန်မှုတွေထွက်ပေါ်နေပါတယ်။အရှုံမြို့မှာနှစ်လကျော်ကာလအတွင်းကိုဗစ် -19 ရောဂါကြောင့်သေဆုံးသူ100ဝန်းကျင်ရှိပြီးတော့ကိုဗစ် -19 တတိယလှိုင်းကူးစက်ခံရမှုကြောင့်ရောဂါကူးစက်ခံရသူပေါင်း 2,500 ကျော်ရှိပြီဖြစ်ပါတယ်။အဲ့ထက်ကရောဂါသက်သာလို့နေပြန်တဲ့သူ 2,000 ကျော်ရှိတယ်လို့သိရပါတယ်နော်။မန္တလေးမြို့မှာစေဝါနဲ့စားတော့ခမဲ့တည်ယူပို့ဆောင်ရေးကူညီမှုအစီအစဉ်ကိုဇူလိုင်လ20ရက်နေ့ကစတင်ပြုလုပ်နေတယ်လို့စေဝါနဲ့စားတော့ကူညီပို့ဆောင်ရေးစေနာဝန်ထမ်းအဖွဲ့ကနေသိရပါတယ်။ Green Cross Rescue ချမတ်သားစီရဲ့စေဝါနဲ့အစားတော့ကူညီပို့ဆောင်ရေးစေနာဝန်ထမ်းအဖွဲ့ကိုပြည်သူမှပြည်သူတို့ကူညီခြင်းနဲ့လူငယ်တွေစုစည်းဖွဲ့စည်းထားတာပါဒီအဖွဲ့ဟာအမှန်တကယ်လူနာနဲ့လူနာရှိတဲ့အိမ်အမှန်တကယ်ခက်ခဲနေတဲ့အိမ်တွေအိမ်မမထွက်နိုင်တဲ့လူနာနဲ့တိမ်လုံးနီးပါးချမတ်ရဲ့ချွတ်ရွေးနေတဲ့အိမ်တွေကိုသာပို့ဆောင်အခမဲ့ကူညီပေးမှာဖြစ်ပါတယ်လူနာမရှိဘဲအကူအညီမတောင်းခံကြဖို့နဲ့တာမန်ခက်ခဲတဲ့မပူတဲ့အိမ်တော်စုတွေအနေနဲ့အလူမခံကြဖို့ပြစ်ဒဏ်ရခံထားပါတယ်စေဝါနဲ့အစားတော့ကူညီပို့ဆောင်ရေးစေနာဝန်ထမ်းအဖွဲ့ရဲ့အိမ်ရောက်စေဝါနဲ့အစားအစာတွေတည်ယူပို့ဆောင်ရေးအခမဲ့အကူအညီရယူလိုပါက39883669 ကိုဆက်သွယ်နိုင်တယ်လို့လည်းသိရပါတယ်ခင်ဗျာ။ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့မှာမူဆယ်မြို့စီးပွားရေးလုပ်ငန်းရှင်အသင်းများကဦးဆောင်ပြီးတော့တရက်ကိုဒူးရီ2500စာအတွက်ဩဂတ်စ29ရက်နေ့အထိတလားတိတိအစားအသောက်လူဒန်းပေးခဲ့တယ်လို့ဒေသခံတွေဆီကနေသိသိရပါတယ်။လက်လုံလက်စားတွေနေဝေးကလာတဲ့သူတွေများတယ်လို့လည်းပြောပါတယ်။ဇူလိုင်လ29ရက်နေ့မှာစတင်ကဩဂတ်စ29ရက်နေ့ဒီတလားတိတိနေ့စဉ်လူဒန်းပေးခဲ့တာဖြစ်ပြီးတော့ကိုဗစ်ကာလဖြစ်တာကြောင့်လာယူသူတွေမက်စ်မပါရင်မက်စ်ပေးပြီးတော့ဆေးဖြန်းတာတွေလုပ်ဆောင်ခဲ့တယ်လို့ဆိုပါတယ်။တရက်ကိုလူရေ2500စာအတွက်တလားတိတိမူဆယ်မြို့စီးပွားရေးလုပ်ငန်းရှင်များအသင်းကဦးဆောင်ပြီးတော့အခြားလူရှင်တွေနဲ့ပူးပေါင်းကလူဒန်းပေးခဲ့တာဖြစ်ပါတယ်နော်။အချိန်ခါမှပဲစံချောဈေးကွက်ဈေးမြင့်နေတယ်လို့စံစဘာလက်ကျန်တွေရှိပေမဲ့လည်းဈေးကွက်ထဲကိုစံဝင်ရောက်မှုတော့နည်းနေပါတယ်။ဒီသင်းကိုတော့ထပ်အောင်ပြပို့ထားပါတယ်ခင်ဗျစစ်ကောင်စီကအာဏာသိမ်းပြီးတဲ့နောက်လူမှုစီးပွားအခက်အခဲတွေနဲ့ရင်ဆိုင်နေကြရသလိုစံကြောဈေးတွေလည်းမြင့်တက်နေပါတယ်ဒေသအသီးသီးမှာစိုက်ပျိုးထုတ်လုပ်ကြတယ်ပေါ်ဆမ်းမွေးစံတွေကိုအများစုကရန်ကုန်ဈေးကွက်ကိုတင်ပို့ကြတာဖြစ်ပြီးစိုက်ပျိုးထုတ်လို့တင်ပို့မှုဈေးတွေကကြီးမြင့်လာတဲ့အတွက်စံဈေးတွေတက်လာရတာဖြစ်တယ်လို့စံကြိုးဆောင်တူကပြောပါတယ်ဆိုလိုစိုက်ပျိုးတဲ့သူတောင်းပြီးရမြစည်းဈေးတက်တယ်ခင်ဗျမြစည်းဈေးတက်မှဆိုလို့စကားပြတ်တက်တယ်ပြင်တယ်ပို့ဆောင်ဈေးလုံသားတွေကပုံစံမျိုးတက်တော့သူစောင့်နေရကြလောကတူပို့ပြီးတော့တောင်းပြင်ကားကားကြီးကားကားကြီး900လောက်တက်ဘာလို့တက်လဲစီးစီးတက်အဲ့လိုဆိုတော့အဲ့မှာကြီးစုသွားတော့စံစည်းမှလည်း5000တော့တက်ရနှစ်စဉ်ဩဂုတ်လတွေမှာစံရောင်းဝယ်အေးပေမဲ့ဒီနှစ်မှာတော့နိုင်ငံရေးတည်ငြိမ်မှုမရှိတဲ့အတွက်မြို့နယ်လူထုကစံဝယ်စုလာတာတွေရှိနေပါတယ်စံစက်အများစုတရှိရနယ်မြို့တွေမှာလည်းကိုဗစ် -19 ကပ်ရောဂါကူးစက်မှုနော်မြင့်မားနေတာတွေငွေပေးချေမှုအခက်အခဲတွေကြောင့်စံဆက်တွေလည်းပတ်နိုင်မှုအခက်အခဲတွေရှိနေတဲ့အတွက်ရန်ကုန်ဈေးကွက်ကိုဆံဝင်ရောက်မှုနဲ့ပါနေတဲ့အနေအထားမှာရှိနေတာပါ။ဒါအခုဒီနေ့အနေထားကျတော့လေရာသီဥတုအခြေအနေကြောင့်ရောကျန်းမာရေးအခြေအနေကြောင့်အမျိုးမျိုးသောသမီးရဲ့အကြောင်းမျိုးမျိုးကြောင့်အောက်ကအတင်းတွေကလည်းဟိုအခိုက်အတန့်သူတို့စောင့်ကြည့်နေတဲ့သဘောလေးလည်းရှိရင်ရှိမှာပေါ့အောက်မှာရှိတဲ့ဆက်ပံရလည်းဟိုကြိတ်တင်တဲ့ဆက်ပံရလည်းကြိတ်ပါလေ။တချို့တွေကြတယ်အနေထားလေးစောင့်ကြည့်အောင်မယ်ဆိုပြီးတော့ဈေးတက်တာကိုစောင့်တာမဟုတ်ဘူးပေါ့နော်။ဒီကငွေကြေးခန္ဓာပိုင်းတွေရောအကုန်လုံးကျမ်းမာရေးလူမှုရေးပေါ့အကုန်လုံးသူတို့လည်းနည်းနည်းလေးကြည့်နေတဲ့သဘောရှိမှာပေါ့
लली जे कमा रो सन्दी को चेहरा नौ मेट लाई नी वे को चंगा लाओ से मेट ला नि राब से पा पोसम हुई संगो इी सकाय चंगो पको मो कई ने सेखा मीने रो मा सैप्यो भी सूसुभा एगा तिर दौना पा यमाइंग पोसन सभा म्यू गए भाव नसन म्यू को सैप्यू थोलो नि राब से भी पीर मा म्या सा चा सन्जो म्यू सा फे पा अरी पे पी पा गोल टेम्पो ने भी नराव सली नराव संगा पना निगा नराव सशि नराव सको पना ने अठी तीन नराव ऑस्ट्रेलिया कनेडा रशिया सिंगापुर स्पेन छने कंबोडिया नाइन नो गो टेम्पो के बारे चेनौ था आऊ नाइजीरिया नाइन ले भाई नाइजा भी ने माजी है इस्लामिक चौंगा ने लोगे तौला का प्यामी सुख खा गया है चौंगा भी तना दमारी का प्यालो पीला भी लो चौंगा मीवा ने उगा राइडर त्रेन था ना गो ऑगस्ट नसा चाव ने बा प्यो सुधा बारे ऑगस्ट नसा कोने ने तो जाने मने सो वाई मारो ये गुटारे वीडियो फाइल मु चाता गया मा लुम्या लारे क्लियरी ने दू सदाउ ने जा रहा हूँ तू या बारे नाइजा भी ने म्यूरो मिना गो को यासी लारे तक आने ये चौंगा ले ले फिर बारे मिला रूंगा ऐ म्यूसी चौंगा ने चौंगा दिया तो ना छाव गो को सौ दागे रहा फिर भी छाव हा निम गांव फिर भी ते सौ दागे रह लो ऑगस्ट नसा तो वे निगा चौमा सिंगा प्यो बारे सूआ कलेरी प्याल चिंजा जे थो सिजन था जाओ कलेरी प्या लुम्या लागू बोलो रे टाउन सिदू दूगा टी प्यू था वाले चौदह बने यौ लुम्या ला रे सूआ गुरो टीम प्यू नहीं बाबू टी वी बी यू मैं तंजा ये नौ सौ याद रही टेंसा बिगे रहा आलो जेजू दिमाग ना